မင်္ဂလာပါရှင်ဒီနေ့ day 12သင်ခန်းစာလေးကိုရောက်လို့လာပါပြီနော်အားလုံးပဲယနေ့သင်ခန်းစာတွေတူတွေအားလုံးရှင်းပြထားပြီဖြစ်တဲ့အတွက်အားလုံးနဲ့နားလည်မယ်လို့ထင်ပါတယ်အဲ့တော့ဒီနေ့ day 12သင်ခန်းစာလေးကဘာလေးဖြစ်မလဲဆိုတော့တစ်ချက်ကြည့်လိုက်ရအောင် layer style နဲ့ blending option ပဲဖြစ်ပါတယ်အဲ့တော့ဒါလေးကိုသုံးဖို့အတွက်ဆိုလို့ရှိရင်เนาะသူထဲမှာပါတဲ့ဒီ file လေးကို text tool လေးကိုတစ်ချက်ရွေးထားပေးပါအဲ့ဒီမှာဒီအတိုင်းလေးအစင်လိုက်လေးရှယ်ကပြင်ပြပေးသားမှာပဲဖြစ်ပါတယ်အဲ့တော့ file new လေးခေါ်ပြီးတော့ A4 inch လေးခေါ်ပြီးတော့ okay ပေးလိုက်ပါပြီးရင် text tool လေးကိုရွေးပါပြီးရင်စာရိုက်မယ်เนาะအဲ့တော့ underline နေ small cat တွေပါနေတယ်ဒါတွေကိုပြန်ပြီးတော့ဖြုတ်မယ် text ကိုပြန်သွားလိုက်ပါ small cat လည်းမလို့ခြင်းဘူး underline လည်းမလို့ခြင်းဘူးเนาะပြီးရင်စာကြောင်းကြားကလည်း auto ပဲထားပေးမယ်ကျွန်တော်ကဒီအတိုင်းပဲထားလိုက်တော့မယ်เนาะ font size ကတော့ရှေ့ကဟိုလောက်ယူလိုက်မယ်60လောက်ယူလိုက်မယ်เนาะအဲ့တော့ဒီအတိုင်းလေးရသွားပြီဆိုလို့ရှိရင်ဒီဟာလေးကိုချက်ကို copy ပွားပေးပါဘယ်နှခုလဲဆိုတော့ဒါလေးကိုကြည့်ပြီးပွားပေးနော်2 4 6 8 10ချောင်းပွားထားပေးနော်ချက်ကိုအဲ့တော့ဘယ်လိုပွားမှာလဲတစ်ချက်ကြည့်ရအောင် keyboard ကနေပြီးတော့ control ရဲ့ alt ရဲ့ဖိလိုက်လို့ရှိရင်ညာနှစ်ထပ်ကလေးပေါ်တယ်အဲ့တော့ control ရဲ့ alt ရဲ့ဖိပြီးတော့ mouse ကိုအောက်ကိုဖိရွှေ့လိုက်ပါအဲ့တော့ဒီမှာlayerလေးကပွားလာတယ်အဲ့လိုပွားလာတဲ့အခါမှာ share ကညီးကျင်းတယ်ဒါကြောင့်မလို့ shift ကိုဖိလိုက်ပါဒါဆိုရင်ဒီမှာ guideline လေးကလည်းညီညီလေးဖြစ်သွားတာကိုတွေ့ရပါလိမ့်မယ် control ရဲ့ alt ရဲ့ shift ကဖိပြီးတော့ရွှေ့လိုက်ပါသုံးခုလုံးကိုဆက်လက်မှတ်မယ်အဲ့တော့ပထမဆုံး layer ကိုတစ်ချက်နှိပ်မယ် keyboard က shift ကိုဖိပါတစ်ချက်နှိပ်မယ်တစ်ချက်နှိပ်မယ်ပြီးရင်ဒီဘက်ကိုဒီမြင်နေရတဲ့ပုံမှာပဲနှိပ်မယ်เนาะဒီဘက်က layer ပေါ်သွားမနှိပ်ဘူးပြီးရင် control alt shift ကိုဖိပါရွှေ့လိုက်မယ် control alt shift ကိုဖိပါရွှေ့လိုက်မယ် layer 9ခုရပြီနောက်တစ်ခုထပ်ပွားမယ် control alt shift control alt shift ကိုဖိပြီးတော့မှ mouse ကိုဆွဲပြီးတော့ရွှေ့ပေးပါတော့ control alt လေးဖိလိုက်တယ်ဆိုရင်ကို mouse ကမြားနှစ်ထပ်ကလေးဖြစ်တယ် shift ပြီးတော့ညီသွားတာပေါ့ကြိုက်တဲ့နေရာဖိဆွဲချလိုက်ရတယ်เนาะကဲအဲ့ဆိုရင်စကြည့်ရအောင်ပထမဦးဆုံးကပါလဲဆိုတော့ color overlay တဲ့အဲ့တော့ပထမဦးဆုံးဒီ text layer လေးကိုတစ်ချက်ကလေးနှိပ်မယ်ဒီအောက်မှာ F8 ဆိုတဲ့ဟာလေးကို layer style လို့ခေါ်ပါတယ် add a layer style လို့ခေါ်ပါတယ်အဲ့တော့ F8 ဆိုတာက layer style မှာအဲ့တော့ layer style ထည့်တယ်လို့ခေါ်တယ် Photoshop သုံးပြီးဆိုဒီအပိုင်းတွေကိုအရင်ကိုကျွမ်းကျင်ထားမှာဖြစ်မယ်เนาะဒါမှ design ကောင်းတစ်ခုကိုမြန်မြန်ဆန်ဆန်နဲ့ရမှာပဲဖြစ်ပါတယ်အဲ့တော့ဒီအတိုင်းလေးကိုသေချာလေးလေ့လာပေးပါโอเคเนาะကဲစလိုက်ရအောင် F8 ဆိုတဲ့ဟာလေးကိုတစ်ချက်ကလေးနှိပ်မယ်အရင်ဦးဆုံးပါသွားမှာလဲဆိုတော့ color overlay ဆိုတာကတော့သူကဒီနေရာလေးမှာတစ်ချက်နှိပ်လိုက်တယ်အပြတ်ရောင်လေးလိုချင်တယ်အယောင်ပြောင်းတာကိုပြောတာပါသူက object ရှိထားမှအယောင်ပြောင်းလို့ရမယ်เนาะမရှိဘဲနဲ့ဘာမှမရှိဘဲနဲ့သွားပြီးတော့ပြောင်းလို့တော့မရဘူးเนาะဒီလိုမျိုးလေးစလုံးအယောင်အရင်ရှိထားတယ်ဆိုရင်ကိုလိုချင်တဲ့အယောင်ကိုဒီမှာထပ်ပြီးတော့ဒီမှာပြန်ပြင်ပေးလို့ရတယ်เนาะရလားအဲ့တော့ color overlay ဆိုတာကအယောင်ပြောင်းတာပါအဲ့တော့ဒီဆွမ်းနာကမူရင်းအယောင်ကအနီရောင်ထပ်ပြီးတော့ပြင်လိုက်တဲ့အယောင်ကကျတော့အပြရောင်ဒီမှာတွေ့တယ်နော်မူရင်းအယောင်ကအနီရောင်ထပ်ပြီးတော့ပြင်လိုက်တဲ့အယောင်ကကျတော့အပြရောင် preview လေးကိုနှိပ်ပြီးတော့ကြည့်လို့ရတယ်မူရင်းကအနီရောင်ထပ်ပြီးတော့ပြင်လိုက်တာကအပြရောင်အဲ့ဒီအပြရဲ့တန်မိုးကို short ချင်တယ်ဆိုရင်ဒီမှာ opacity ဆိုတာရှိတယ် opacity မှာတန်မိုးလေးကို short ချပေးလို့ရတယ်ရလားပြီးသွားပြီဆိုလို့ရှိရင်တော့ blending မှုမှာလည်းရှေ့မှာသင်ခဲ့သလိုပဲအပေါ်အယောင်အပြာရောင်နဲ့အောက်ကအနီရောင်နဲ့ဒီမှာပြင်ကျင်သေးလားဒီမှာပြင်လို့ရတယ်လောလောဆယ်ဒါလေးတွေတော့မလုပ်သေးဘူးเนาะ opacity နဲ့အတိုးအလျှော့လေးနဲ့ shadow အယောင်ပြင်တာလေးနဲ့ရရင်ရပါပြီနောက်တစ်ခုဆက်ကြည့်ရအောင်နောက်တစ်ခုကတော့ gradient overlay တဲ့စလုံးလေးတွေကို gradient ထည့်တာပဲဖြစ်ပါတယ် F8 ကိုနှိပ်လိုက်ပါနှိပ်ပြီးရင် gradient overlay ကိုနှိပ်လိုက်ပါ ပ
ပြီးရင်ဒီ gradient ဆိုတဲ့နေရာလေးမှာအရောင်အရင်လာပြောင်းလိုက်ပါဒီမှာအရောင်လေးပြောင်းသွားပါတယ်သူနဲ့ပတ်သက်ပြီးတော့ဘာတွေပြင်လို့ရသေးလဲဆိုတော့ဒီမှာ style လေးပြန်ပြင်လို့ရတယ်ပြီးတော့ angle ဒီမှာလှည့်လို့ရတယ်ပြီးတော့ရင်တော့ scale ဆိုတဲ့တန်ဖိုးလေးလည်းပြင်လို့ရသေးတယ်เนาะဒီမှာရလားအဲ့တော့ဒီလိုမျိုးထောက်ပြီးတော့0နှိပ်လိုက်မယ်ဆိုရင်ရရနော်ဒီမှာရှိတဲ့ကိန်းကဏ္ဍတွေကိုဆက်လက်မှတ်ပြီးတော့ဘိန်းလုံးလေးကိုလှည့်ရင်လည်းရသလိုအဲ့လိုမလို့ရှင်ကိုရိုက်ထည့်မယ်ဆိုရင်လည်းရပါတယ်အဲ့တော့ပြောချင်တာက gradient over လေးမှာ gradient ပြောင်းချင်တဲ့အခါမှာသုံးတယ် reverse ဆိုတာကတော့ပြောင်းပြန်ပေါ့နော်လိုချင်တဲ့အခါမှာသုံးတယ်ပြီးရင်သူ့ရဲ့ညာဘက်က style နေရာမှာစိတ်ကြပြန်ပြင်လို့ရတယ်ပြီး angle ပြောင်းလို့ရမယ် scale ပြောင်းလို့ရမယ်ဒါလေးပဲเนาะဒီဟာလေးရရင်ရပြီ opacity အတိုးလျှော့လည်းဒီမှာလုပ်လို့ရပါတယ်ရသွားပြီဆို okay ပေးလိုက်ပါဒါလေးရတော့ gradient လေးချိန်လိုက်တာပါနောက်တစ်ခုကတော့ pattern over လေးတဲ့အဲ့တော့ဒီမှာ pattern over လေးကိုတစ်ချက်ကလေးနဲ့လိုက်မယ်ပြီးရင် pattern ဆိုတဲ့နေရာလေးမှာလိုချင်တဲ့ pattern လေးကိုရွေးချယ်ပေးလိုက်ပါဒါမျိုးလေးเนาะစလုံးလေးအဲ့တော့ဒီ pattern နဲ့ပတ်သက်ပြီးတော့ scale မှာဒီမှာအကြီးပြန်ရှယ်လို့ရတယ်အသေးပြန်ရှုံလို့ရတယ်ရလားထပ်ပြီးတော့လိုချင်တယ်ဆိုရင်ညာဘက်က setting လေးကိုနှိပ်ဒီအောက်မှာ pattern လေးရှိတယ် raw pattern လေးကိုရွေးလိုက်မယ် okay ဒီမှာကြောက်တုံးပုံစံလေးတွေဝင်သွားပြီဒါလေးရတော့ pattern အသေးကြီးကိုဒီမှာပြန်ပြီးတော့ပြင်ပေးလို့ရပါတယ် opacity အတိုးလျှော့လည်းဒီမှာလုပ်လို့ရတယ်ဒါလေးပဲเนาะပြီးတော့ရင် okay ပေးလိုက်ပါဒါလေးရတော့အရောင်လေးတွေပြောင်းတာပါနောက်တစ်ခုကတော့ inner shadow ရယ် outer shadow ရယ်ဒါလေးကြည့်ရအောင်စာလေးကိုတစ်ချက်နဲ့လိုက်ပါဒီမှာsorry ဒီ layer style လေးကိုနှိပ်လိုက်လဲရတယ်เนาะ layer style လေးကိုနှိပ်ပြီးတော့ inner shadow ကိုတစ်ချက်ကြည့်ရအောင်ဒီမှာကစလုံးကအနီရောင်လေးဖြစ်နေတယ်အဲ့ဒီအနီရောင်ကို shadow ဘာအရောင်ထည့်ခြင်းလဲ shadow ဒီမှာ distance တန်ဖို့ဒီမှာတိုးလို့ရတယ်ဒီမှာဒါလေးမြင်ရလားမသိဘူးเนาะပြီးရင် site ကတော့ဝါးတာကိုပြောတာပါ site မထည့်သေးဘူးเนาะဒီမှာမြင်ရတယ်เนาะအဲ့တော့ opacity တိုးလိုက်မယ်ပို့ပြီးတော့ဒီမှာထင်ရှားသွားတယ်အရောင်လေးကိုတစ်ချက်နှိပ်လိုက်မယ် share ကအနီးဆိုတော့အဝါပေါ်တယ်အဲ့တော့အဝါထည့်ချလိုက်မယ် okay မပေါ်ဘူးဘာလို့လဲ blending မှာ multiply ဖြစ်နေတယ် multiply ဆိုတာကအောက်က layer နဲ့ရောထွေးတဲ့multiply ပုံစံဖြစ်တယ်ရောသွားတဲ့ပုံစံဖြစ်တယ်ဒါကြောင့်မလို့ normal ရွေးလိုက်တယ်ဒီမှာအဝါရောင်လေးဖြစ်နေတယ်အဲ့တော့ distance ဒီအကွာအဝေးဖြစ်တယ်ပြီးဒီ site ကကျတော့ဒီအနာဆုံးဝါးတာအဲ့ဒီဝါးတဲ့တန်ဖိုးကို shadow ကပြန်ပြီးပြတ်သားခြင်းနေဆိုရင် shape လေးပြန်ထည့်ပေးလို့ရတယ်ရလားပြီးရင်ဒီမှာ angle shadow ပြင်လို့ရတယ်เนาะ angle မှာဒီမှာပြင်လို့ရတယ် distance မှာဆက်လက်မှတ်ပြီး shadow ပြန်အတိုး shot ပြန်လုပ်လို့ရတယ်ဒီမှာ shape မှာလည်းမလိုချင်အပိုင်းလေးပြန် shot လို့ရတယ် size မှာလည်း shadow ပြန် shot လို့ရတယ်ဒါလေးကတော့ inner shadow ပဲဖြစ်ပါတယ်အဲ့တော့ inner shadow မှာအရောင်လေးကို position တော့ share က blending ပေါ်မှာ normal ပဲထားလိုက်တယ်เนาะဘာမှမထည့်ထားဘူး opacity angle distance shape size ဒါလေးရရင်ရပါပြီ okay နောက်တစ်ခုဆက်ကြည့်ရအောင် f6 တဲကိုသွားမယ် outer shadow တော့မပါဘူး draw shadow နဲ့ outer shadow နဲ့အတူတူပဲเนาะ outer shadow ကိုတစ်ချက်နဲ့လိုက်မယ်ပြီးတော့ရင်တော့ဒီနေရာလေးမှာ distance ဆိုတဲ့နေရာလေးမှာအရင်ဆုံးပြင်လိုက်ပါပြီးရင်တော့ opacity အတိုး shot ဒီမှာပြင်လို့ရတယ် site ထည့်လိုက်မယ်ဆိုလို့ရှိရင်တော့အရောင်တာဝါသွားတာကိုတွေ့ရလိမ့်မယ်နော်ရပြီအဲ့တော့အရောင်လေးပြန်ပြောင်းခြင်းသေးလား color နေရာမှာအရောင်အရင်လေးဒီမှာပြန်ပြောင်းပေးလို့ရတယ် okay ဒါဆိုရင်ရသွားပြီကြမယ်နော်ဒါလေးကစက်လုံးရဲ့အတွင်းထဲကိုထည့်တာ inner shadow ဒါလေးကစက်လုံးရဲ့အပြင်ဘက်ကိုထည့်တာ draw shadow နောက်တစ်ခုကြည့်ရအောင် shadow ပြီးသွားတော့ glow လာပြီ inner glow နဲ့ outer glow shadow နဲ့ glow နဲ့ဘာကွာလဲရှင်ကြည့်ကြမယ်နော် inner glow ကကျတော့သူကဒီမှာအရောင်လေးအရင်ထည့်ပေးအစဲရောင်လေးထည့်လိုက်မယ် okay ပြီးဒီမှာပြင်လိုက်မယ်ဒီမှာတိတ်မသိတာဘူး
အော် share က blending ပုံမှာ screen ဖြစ်နေ normal ပဲထားလိုက်မယ်ဒါလေးတွေကလိုအပ်မှထည့်လိုက်မယ်နော်အော် share ဒီမှာဟိုအရောင်ကိုအပြည့်သူ့ရဲ့အစိမ်းရောင်အပြည့်မြင်ချင်တာမလို့ normal ထားလိုက်တယ် opacity ကိုလည်း100တင်လိုက်တယ်ပြီးရင်ဒီ site နေရာမှာ share ကဟိုပုံမှန်တုံညထားလိုက်တယ်ဆက်လက်ကလေးမှတ်ပြီးတော့ဘိန်းလုံးလေးကိုတစ်ချက်ရှင်းထုတ်လိုက်မယ်အဲ့တော့ shadow မှာက shadow ဒီလိုမျိုးဟို inner shadow ပေါ့နော် inner shadow မှာကသူက shadow အရိပ်ဖြစ်တဲ့အတွက်လင်းရမှာမှောင်ရတို့ဆိုတဲ့ angle ပါတယ် shadow glow မှာကျတော့လင်းရမှောင်ရတွေပါတယ်မရှိဘူးအတွင်းထဲကိုဟို၄ဘက်ညနာ၄ဘက်လုံးကနေပြီးတော့အပေါ်အောက်ဘယ်ညာပေါ့နော်ညနာ၄ဘက်လုံးကနေပြီးတော့အယောင်လေးတွေအတွင်းထဲကိုဖြာပြီးတော့ထွက်တာမလို့ glow လို့ပြောတာအဲ့ဒီ glow ရဲ့တန်ဖိုးကို size မှာပြန်ပြင်ပေးလို့ရတယ်ဒီမှာဆက်လက်ကလေးမှတ်ပြီးတော့ပြန်ပြင်ပေးရမယ်ရလားအဲ့တော့ blending မှုရှိတယ် opacity ရှိတယ် noise ဆိုလို့ရှိရင်တော့သူကအတွင်းထဲအမှုန်လေးတွေဝင်သွားတာပြောနော်အမွှားပုံစံလေးတွေဖန်တီးခြင်းတဲ့အခါမှာ noise လေးကိုသုံးပေးလို့ရတယ်ပြီးရင် inner glow နဲ့ပတ်သက်ပြီးတော့ကျတော့ဒီ site ကိုအဓိကပြင်ပေးလို့ရတယ်เนาะ site ကိုပဲအဓိကပြင်ပေးရုံပဲ color ရဲ့ site ကအဓိကပြင်ပေးရုံပဲ opacity တွေ blending မှုတွေကလိုအပ်ပြီးဆိုလို့ရှိရင်တော့ထည့်မယ်မလိုအပ်ရင်တော့ဖြုတ်ထားလို့ရပါတယ်နောက်တစ်ခုကတော့ outer glow ပါ outer glow ကကျတော့အပြင်ဘက်ကိုဖြာပြီးတော့ထွက်တာပါသူလည်းအတူတူပဲအစွန်းနာက inner glow နဲ့အတူတူပါပဲouter glow အပြင်ဘက်ကိုဖြာထွက်တာဒါပဲเนาะဒီမှာ screen မှာ normal ထားလိုက်မယ် opacity တင်လိုက်မယ်ဒါဆိုဒီမှာအယောင်လေးကပေါ်လာပြီအဲ့တော့ဒီ site လေးမှာကိုကဒီမှာအတိုးအလျှော့လေးနဲ့ထားပြီးလို့ရတယ်အယောင်လေးကအနီဆိုလို့ရှိရင်ဒီလိုမျိုးအပြလေးတွေပေါ်တယ်ပြီးပန်းရောင်လေးတွေပေါ်တယ်เนาะအဝါလေးလည်းပေါ်တယ်အစိမ်းလေးလည်းပေါ်တော့ share အစိမ်းလေးပဲထည့်လိုက်တော့မယ်စိမ်းပြလေးထည့်လိုက်မယ် okay ပြီးရင် noise ကကျတော့ပြန့်လွင်တာเนาะဒီမှာပြန့်လွင်တာတော့မထည့်တော့ဘူးဒီအောက်က site လေးကိုအဓိကသိတောင်းအောင်ထည့်လိုက်မယ်သူကကျတော့ဘေးကို glow ကိုဖြာထွက်တာเนาะ share မှာ direction ပါတယ် glow မှာ direction မရှိဘူး sorry နောက်တစ်ခုကကျတော့ stroke ကကျတော့သူကဒီမှာ stroke ကိုရွေးလိုက်မယ်เนาะတခါတည်းဒီကနေသွားပြီးတော့ stroke ကိုနှိပ်လဲရတယ်เนาะအတူတူပဲအဲ့တော့ stroke မှာကျတော့သူကအယောင်အရင်ရွေးလို့ရတယ်ဒီမှာကိုကြိုက်တင်သက်တဲ့အယောင်ဒီမှာထပ်ပြီးတော့ရွေးချက်ပေးလို့ရတယ်ထပ်ပြီးရွေးချက်ပေးလို့ရတယ်ပြီးသွားရင်အဲ့ဒီ stroke ရဲ့ site ကိုဒီမှာပြန်ပြီးတော့ပြင်ပေးလို့ရတယ်ဒီမှာအယောင်အတိုးအလျှော့ရှိတယ်ပြီးရင် stroke အယောင်မှာသူကရိုးဒီလိုမျိုး solid color တစ်ခုတည်းလို့ထည့်လို့လည်းရတယ်လို့တကယ်လို့အဲ့လိုမျိုးထည့်ချင်တာမဟုတ်ဘူး gradient ထည့်ချင်တာဆိုလို့ရှိရင်လည်း stroke မှာဒီနေရာလေးမှာ fade type ဆိုတဲ့နေရာလေးနော်ဒီနေရာလေးနော် fade type ဆိုတဲ့နေရာလေးမှာ shadow gradient ရွေးလိုက်ပါပြီးရင်ဒီမှာတစ်ချက်နှိပ်ပြီးတော့ gradient ပုံစံကိုပြန်ပြီးတော့ရွေးချယ်ပေးလို့ရတယ် scale အတိုး short share တို့ဒီမှာပြန်ပြီးတော့ပြင်ပေးလို့ရတယ်ပြီးတော့ okay ပေးလိုက်အောင်မယ်ရမယ်နော် stroke မှာ solid stroke ရှိတယ် gradient stroke ရှိတယ်နောက်တစ်ခု stroke ကကျတော့ pattern stroke အဲ့တော့ဒီမှာတစ်ချက်နှိပ်လိုက်မယ် stroke ကိုနှိပ်လိုက်မယ်အဲ့တော့ဒီမှာ stroke တင်ရမှာ gradient stroke မဟုတ်ဘဲနဲ့ pattern လေးရွေးလိုက်မယ်ဒါဆိုရင်ဒီရဲ့ stroke size လေးကို share နည်းနည်းလေးကြည့်လိုက်မယ်ဒီပုံစံလေးဖြစ်နေရနော် line လေးshare ကတခြားဟာလေးရွေးလိုက်မယ် pattern okay ဒီမှာ line လေးတွေအကွက်ကလေးတွေဒီမှာထပ်ပြီးရွေးချက်ပေးလို့ရပါတယ်ဒါလေးရွေးလိုက်မယ်ပြီးရင် stroke size ကိုနည်းနည်း short လိုက်မယ်ဒါလေးတွေသုံးတဲ့အခါမှာဆက်လက်မှတ်ပြီးတော့ဘိန်းလုံးလေးကိုတိုး short လေးနဲ့သွားပေးဒါမှကိုလိုချင်တဲ့အတိုး short လေးရမှာအဲ့တော့ stroke မှာ3မျိုးဖြည့်လို့ရမယ် solid gradient pattern 3မျိုးဖြည့်လို့ရပါပြီเนาะဒါလေးရတော့ဒီ F8 layer style ရဲ့အသုံးပြုပုံလေးကို share ကတစ်ခုချင်းစီကိုရှင်းပြပေးသားပါဖြစ်ပါတယ်အဲ့တော့ဒီမှာထပ်ပြီးတော့ကျန်တာကဘာလဲဆိုတော့ BBAN Ample ပဲဖြစ်ပါတယ်ဒါလေးရတော့ထားခဲ့မယ်เนาะအဲ့တော့ BBAN Ample ဆိုတဲ့ဟာလေးကိုအတိကသုံးကြည့်ရအောင်သူ့ကို copy ပေါ်လိုက်မယ် Control Alt Shift copy အဲ့တော့ဒီပြင်ထားတဲ့ဟာလေးကို share ဖြည့်ရှင်းနေဆိုလို့ရှိရင်အဲ့ဒီ layer ပေါ်မှာ right click ကိုထား clear layer style ဆိုတဲ့ဟာလေးကိုနှိပ်လို့ရတယ်ဒီမှာနော် clear layer style ဒါဆိုရင်ပြတ်သွားပြီ
နောက်တစ်ခုဆက်ကြည့်ရအောင် BBA Ambo BBA Ambo ဆိုတာကတော့သူကဒီမှာဖောင်းကြွပါဖောင်းကြွဆိုတော့သူ့မှာ angle ရှိတယ်ပြီးဒီမှာ site ရှိတယ်ရှယ်တို့ဘယ်ဟာပဲစကြည့်စပြင်တဲ့အခါမှာရှယ်တို့ site ကနေပဲစပြင်တာများတယ်နော်အဲ့တော့ site ကိုပဲဆက်လက်မှတ်ပြီးတော့ဘိန်းလုံးလေးကိုလှိမ့်လိုက်တယ်ဆိုလို့ရှိရင်ဒီမှာသူ့ရဲ့တန်ဖိုးလေးကိုများလိုက်တယ်ဆိုရင် BBA Ambo လေးကဒီမှာဖောင်းဖောင်းလုံးလုံးလေးဖြစ်ပြီးတော့အလင်းလေးကအလင်းအမှောင်လေးရှိနေတာကိုတွေ့ရပါလိမ့်မယ်အဲ့တော့ဓာတ်ပတံဖို့တင်လိုက်မယ်ဆိုရင်အလင်းလေးကပို့ပြီးတော့ liquid ပြောင်ပြောင်လေးဖြစ်နေတာကိုတွေ့ရလိမ့်မယ်ပြီးဒီမှာ site ဒါလေးကတော့ site တအားများသွားလို့ရှိရင်ပြည့်သွားတယ်နော်အဲ့တော့တအားကြီးမထည့်ပါနဲ့ပြီး software ကျတော့အဲ့ဒီ site ရဲ့တန်ဖိုးကိုပြည့်သွားအောင်တအားများလို့ရှိရင်ပြည့်သွားတယ်နော်လုံးပြောင်ပြောင်လေးဖြစ်နေတဲ့ဟာကိုပြည့်သွားစေချင်တဲ့အခါမှာ software လေးထည့်ပေးရမယ်အဲ့တော့ share လို့ဆိုရင် software ထည့်သေးဘူး share ထည့်တာ depth တန်ဖိုး900ရဲ့depth တန်ဖိုး900ရဲ့ site တန်ဖိုး10ရဲ့အဲ့လောက်ပဲထည့်ထားတယ်ပြီးတော့ရင်သူ့ရဲ့အောက်မှာ zero ပါရှိလဲဆိုတော့ highlight အလင်းပေးတဲ့အရာရှိတယ်shadow အမှောင်ကျတဲ့အရာရှိတယ်အဲ့တော့အလင်းအမှောင်ကြောင့်ဒီရဲ့BBA Ambo ရဲ့အယောင်ကပေါ်နေတာအဲ့ဒီ highlight မှု shadow မှုတာမရှိရေဒီမှာကြည့်လိုက်မရှိရေအလဲအမှောင်ဆိုတာလဲပေါ်မှာတော့မဟုတ်ဘူးအဲ့တော့ shadow စလုံးတစ်လုံးပြင်တော့မယ်ဆိုလို့ရှိရင် highlight မှု shadow မှုပြင်တတ်ဖို့ဒီအရေးအကြီးဆုံးပဲเนาะအဲ့တော့တအားကြီး100တန်မိုးထည့်လိုက်မယ်ဆိုရင်လုံးဝအလဲအဖြူအမဲလုံးဝဖြစ်သွားတယ်เนาะအလဲအမှောင်တအားကြီးဝင်သွားတယ်အဲ့တော့နည်းနည်းလေးပဲဝင်စေခြင်းနဲ့ဆိုရင်နည်းနည်းလေးပဲထည့်ပေါ့ပုံမှန်ကတော့သူက75ထည့်တာများတယ်အဲ့တော့ highlight မှုဆိုတဲ့နေရာမှာဒီဘေးမှာကာလာအကွက်လေးတွေရှိတယ်အဖြူရောင် highlight မှုရဲ့အရောင်ဒီအမြဲတမ်းအဖြော့အရောင်ပဲဖြစ်ရမယ်အဲ့တော့ကိုကဒီနေရာမှာအစိမ်းလေးရွေးချင်တယ်ဆိုတော့အစိမ်းအရစ်သွားရွေးလို့မရအောင်အကျယ်မပေါ်ဘူးအစိမ်းအဖြော့ပဲရွေးပေးရမယ်ပြီးတော့ရင်လုံးဝအစိမ်းပေါ်ကျတော့ screen နေရာမှာ normal ထားလိုက်မယ်အဲ့ဆိုဒီမှာအစိမ်းလေးပေါ်တယ်ဒီဘက်မှာကျတော့ share ကအနီဆိုတော့အပြလေးအဝါထည့်ကြည့်လိုက်မယ်အဝါအရင်ထည့်ကြည့်လိုက်မယ်နော်သူက highlight မှုရဲ့အရောင်ဒီအရင်ပဲဖြစ်ရမယ်ဒါကြောင့်မလို့အဝါအရင်ပဲထည့်မယ်ပြီးသွားပြီဆိုလို့ရှိရင် zero မှုဆိုတဲ့နေရာမှာလည်း normal ပဲထားကြည့်မယ်ဒါဆိုရင်သူ့ရဲ့အရောင်ဒီမှာပြောင်းလဲသွားတာကိုတွေ့ရပါလိမ့်မယ်အပြအရောင်ထည့်လိုက်မယ်ဟုတ်ပြီဒါဆိုရင်ဒီမှာ highlight မှု shadow မှုအရောင်ကို share ကဒါကတိတာအောင်လို့ဒါဟိုပြောင်းပြတာเนาะတကယ်တမ်းကဒီအရောင်တွေကမပြောင်းလဲရတယ်ဒီကလို့စိတ်ကြပြန်ပြခြင်းလဲဆိုတော့ဒါတွေကိုပြန်ပြင်ပေးလို့ရတယ် highlight မှုမှာတော့အမြဲတမ်းသူက screen ပဲထားပေးတယ် shadow မှုမှာတော့ multiply ထားပေးတယ်ဒါမှသူက liquid လေးကပေါ်မှာဟုတ်เนาะအဲ့တော့ဒီရဲ့ liquid လေးကိုထပ်ပြီးတော့ပေါ်စေခြင်းလဲဆိုရင် angle ကိုထပ်ပြီးတော့ဒါလေးတွေကိုလည်းပြင်ပေးလို့ရပါတယ်ဒါလိုက်ရှင်ရောเนาะရလားဒါဆိုရင် BBA Ambo ရလိုက်မယ်လို့ထင်ပါတယ်เนาะ BBA Ambo မှာ site ကိုအရင်ပြင်ပြီးတော့မှ depth ပြင်ပြီးတော့မှ shadow highlight မှု shadow မှုလိုအပ်တယ်လို့ပြင်မှာပြင်ပြီးသားပြီဆိုမှစိတ်ကြပြင်ကျင်တယ်ဆိုဒါလေးတွေလိုက်ပြီးတော့ပြင်ကြည့်ပေးเนาะအဲ့တော့ဒီနေ့သင်ခန်းစာလေးကတော့ဒီမှာနေမယ်ရနာလိုက်ပါတော့မယ်အဲ့တော့ဒီနေ့သင်ခန်းစာလေးကအရေးလည်းများတယ်အဲ့တော့ဒီချာလေးလေ့လာပေးပါတစ်ခုချင်းစီကိုပြန်ပြီးတော့ဒါလေးတွေကိုပြန်နှွေးပေးပါเนาะအဲ့တော့ဒီနေ့သင်ခန်းစာလေးကဒီမှာနေမယ်ရနာလိုက်ပါတော့မယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်အားလုံးမစိတ်ချမ်းသာခြင်းကိုယ်ကျမ်းမာခြင်းနဲ့ပြည့်စုံကြပါစေလို့ဆုမကောင်းတောင်းပေးလိုက်ရပါရှင်